ສະເນດາລະນະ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 ລະນ
အဖန်900ငါးကဘာအဲ့လိုမျိုးကိုကိုပြန်ပြီးတော့တတ်ပြီးတော့သိရတယ်ဆိုတာဟုတ်ပါသလားအဲ့ဒီစကားမှန်ပါသလားအဲ့လိုတော့တကယ်ဖြစ်ပါသလားပေါ့နော်အမှန်ကတော့ဒုတိယကျန်အဲ့လိုမျိုးပါအဖန်900ငါးကဘာဆိုတဲ့စကားရှစ်လူကြီးတာပြောတာရှစ်ကလူကြီးတွေပြောတာကြားဘူးလို့ကိုကိုတတ်သိမယ်ဆိုရင်အဖန်900ငါးကဘာဆိုတာတကယ်အဲ့လိုဖြစ်ပါသလား ဒါကမှမမှားမှားလားဆိုတဲ့သဘောမျိုးဆိုတော့မျိုးကရလူရင်းအဖြစ်ကိုစဉ်းအရင်ဖြစ်ပေးလိုက်မယ်နော်ဒါကကိုယ့်ကိုတတ်တယ်လို့ဖန်900ငါးကဘာခံရတယ်လို့ဘယ်လိုဖျားဟောတော့ဒီလိုမရှိပါဘူးနော်ဖျားဟောဒီလို့မရှိဘူးဆိုတော့အเจ้าကဘယ်လိုရှိလဲဆိုတော့ဇလန်တစ်ခုကဟိုးတော့ငါမျိုးသမီးတယောက်ကတဲ့သူက ตัวเองก็เอเดยောက်ลาได้อาการมันผิดเส้นเนาะไอ้ไอ้เส้นเนาะตาไม่ตัดอ่ะอตาเห็นไม่พอยะဆိုတော့ဥပဒေထုတ်ထားတဲ့အချိန်မှာအသားကလည်းဝယ်လို့ကလည်းမရအောင်အဲ့ဒီကလာလိုက်အဝယ်လို့မရဘူးမရတော့အသားဟင်းလဲဈေးတဲ့ဝယ်မရတခြားဟင်းကလည်းအိမ်မှာမရှိဘူးလားမသိဘူးဒါနဲ့သူကအိမ်မှာရှိနေတဲ့တိုးလေးတစ်ကောင်ကိုတတ်ပြီးတော့ဧည့်သည်ကိုကျွေးလိုက်တာ ကျွေးလိုက်တာကြက်တလာကတိလို့အဲ့တော့ကျွေးတဲ့ခါမှာသူကကျွေးမွေးကျင်တာကကုသိုလ်စိတ်ပဲနေရာမလိုက်ဘူးအဲ့ကုသိုလ်တတ်တာကျတော့ဥစ္စာအကုသိုလ်ဖြစ်သွားပြီသူကကုသိုလ်ကံနဲ့ရောတဲ့အကုသိုလ်ကံမျိုးတွေပေါ့နော်အင်မတန်မှတတိထားဖို့ကောင်းပါတယ် ဒီအဖန်900ဝါခံရတယ်ဆိုတာမျိုးတော့အဲ့လိုကတော့ဘယ်အောင်မရှိဘူးเนาะဒီဇလန်းကနေပြီးတော့အချိန်ကြီးဖြစ်ပေါ်လာတယ်လို့ဒီလိုဖြစ်နိုင်စရာတော့ရှိတယ်ဒီကမ္ဘာကလည်းပဲသူကသူကသူ့ကိုတတ်တာကအကုသိုလ်ဧည့်သည်ကိုကျွေးကျင်တာကကုသိုလ်ဒါမှမဟုတ်ကုသိုလ်ကံကအကျိုးပေးခွင့်မသာပဲနဲ့အကုသိုလ်ကံကအကျိုးပေးခွင့်ရတယ်ဒီလိုသဘောဖြစ်သွားတယ်တခါလေးမှာ ဘုရားနော်ကံတရားတွေရဲ့သဘောကအာကြီးရအာကြီးရအာကောင်းရအာကောင်းရအကျိုးပေးတတ်တယ်အဲ့လိုဘုရားရှင်တွေရဲ့သဘောတဘာဝရအကုသိုလ်ကံကလည်းများတတ်တာဆိုတော့ဒီလိုဖြစ်သွားသလားလဲမသိဘူးပေါ့နော်ဒီမျိုးသမီးကဒီသူ့ကိုတတ်တဲ့အကုသိုလ်ကံကြောင့်မှငရဲမှာကြပြီးတော့ငရဲကလွတ်တဲ့ခါမှလည်းဘဝပေါင်းများစွာအဲ့ဒါလဲပင်ပြက်ပြီးသေးရရှာဘာဖြစ်လို့သူအဲ့လိုသေးရလဲဆိုတော့သူသေးရတာအတိုင်းတာက ဘာပဲလို့အဲ့လိုတရားလဲဆိုတော့သူတရားတာအတိုင်းတာကပြောတဲ့စကားပြောရှိတာကတော့လေသုံးမွေးနဲ့အမြကိုသူတရားတယ်တဲ့သုံးမွေးအမြဆိုတော့ဒါဘဝတဲ့အများကြီးပေါ့ဒါပဲရည်ရွယ်ပြီးတော့ကိုယ်ကိုတတ်တယ်မှာဆိုရင်အဖာ900ငါးကဘာခံရတယ်လို့ဒီလိုပြောကြသလားမသိဘူးနော်ဒါရတဲ့တစ်ချက်အဲ့မှာဒီဇလန်မှာလည်းပဲဦးဇနုကသူကသူများကို သောသရသူများပဲလေနော်သူများကိုတတ်လို့မခံရတာပါပဲကိုယ့်ကိုပြန်တတ်တာတော့မဟုတ်ဘူးနော်နောက်တစ်ခုဦးဇနုဘာရှိလဲဆိုတော့အေကနိဗ္ဗာန်မတကဗတ်ဇတ်မှာလည်းပဲမတကဗတ္တဇတ်အဲ့မှာလည်းပဲသူကတကုရှိတယ်အဲ့မှာဒိဋ္ဌပေါမကဆရာကြီးကတင်းတဲ့သူကိုရည်စူးပြီးတော့တဲ့စိတ်တကောင်ကိုသူကတတ်ဖို့ရတယ်ဘုရားတွေအဲ့ခေတ်တုန်းကအဲလူပြောမလဲ လူတွေကနတ်တွေပါခုခေတ်သူနတ်တွေပါလေပူဇော်သလိုမျိုးပေါ့နော်ပူဇော်တဲ့အခါမှာလက်ဆံတွေကိုတတ်ပြီးတော့သူတို့ပူဇော်ကြအဲ့လိုရှိတယ်နော်အဲ့ကြတော့သူကလည်းအဲ့ဒီအစဉ်လာတဲ့အဓိတဘာဝကဆရာကြီးကစိတ်တကောင်ကိုတတ်ပြီးတော့သူကပူဇော်ဖို့ပြင်းနေတာပေါ့နော်ဘန်ကုန်တွေပါလေစော့လက်ငါးချောင်းရာတဏှာရာတွေပါလေပေးအဲ့လိုပေးတော့မှအဲ့အသက်ခံရမယ့်စိတ်ကငိုတယ်ကြီးတယ်တော်တော်နှမျိုးလောက်တယ်ငိ
ြန်ဖြည့်ပြတာကျောက်ကအတိတ်ဘဝတစ်ခုတုန်းကတဲ့ဆရာကြီးလိုပဲစိတ်ကောင်ကိုလဲဖြတ်ပြီးတော့တတ်ခဲ့ဘူးတဲ့အဲ့ဒီအကုသိုလ်ကံကြွေးကြောင်းပဲဘဝပေါ့499ဘဝတိုင်တိုင်ဒုသိခဲ့ရတယ်ပေါ့ဒီဘဝရတာနောက်ဆုံးဘဝပဲဒီဘဝခံပြီးလို့ရှိရင်လွတ်ပြီဆိုပြီးတော့ဝမ်းသာလို့ဝမ်းမြောက်လို့သူကမဖြစ်တော့ဘူးဆိုတော့အဲ့ဒါဇီးတာဒါနောက်ဆုံးပဲနောက်ထပ်ငါသိစရာမလိုတော့အောင်ဆရာကြီးကတော့ကြောက်လို့မျိုးတစ်ဖက်နောက်ထပ်ဘဝ900ပတ်လုံးဒီလိုမျိုးလဲပြတ်ပြီးတော့သိရအောင်မယ်အကုသိုလ်ကံကိုစီးပူးမိတယ်ဆိုပြီးဆရာကြီးတို့စိတ်မကောင်းလို့မုံမိတာပါလို့ဒီလိုပြောတာသူကပြောတော့ဆရာကြီးလည်းပဲအတော်ဝေကရပြီ။ဩသူများတတ်တတ်တာဒါတော့မှအပြစ်ကြီးသလားဆိုပြီးတော့သူကအဲ့စက်ကိုလွတ်ပေးလိုက်တယ်။ဒါမှမဟုတ်ဦးဇင်းတို့စကားတခုရှိတယ်လေ။အဲငရဲမှာအပါဘုံမှာအမြဲဆိုနော်ဝတ်စရာလွတ်ရုံးထုံးတယ်မရှိဘူးလေနော်။တော်ဝါးရီခန္ဓာကိုယ်ရှိနေအကုသိုလ်ကံကြွေးဝတ်ကြွေးစရာဒါလိုက်လာမှာပဲ။ကျိုးပေးနေမှာပဲကံအလျော်။ကုသိုလ်ကံသာလေလိုက်ပြီးအကျိုးပေးတာမဟုတ်အကုသိုလ်ကံလိုက်ပြီးကျိုးပေးတာ။ဦးဇင်းတို့ဖရာတောင်းပါပဲခါနာတာတို့ကောင်းခဲတာတို့အဲဒီလိုတွေနော်။အပြစ်လို့ဓာတ်ဖြစ်ရတယ်ဆိုတော့ဘုရားအလောင်းပါရမီနှုတ်စဉ်ကပြုခဲ့မှုတဲ့အကုသိုလ်ကံဝိကျွေးကလိုက်ပြီးတော့အကျိုးပေးတာအေးဒီစိတ်ကိုလည်းပဲဒီသာမမကဆရာကြီးကအဲ့လိုမျိုးအသက်ချမ်းသာပေးပြီးတော့ဆိုတော့လွတ်လိုက်ပေးမယ်လို့သူကသူ့အကုသိုလ်ကံကျွေးရှိတဲ့အတွက်ကြောင့်မလို့သူကဘယ်လိုမှမရအောင်နော်သူ့ကိုလွတ်ထားတာဘေးမဲ့ပေးထားတာအဆောင်ချောက်တွေလည်းဒီသာမမကဆရာကြီးကပေးထားတယ်ဒို့ပေးမယ်လို့သူကအဲ့ချိန်မှာသူကကြောက်တောင်တစ်ခုနားမှာမြတ်သွားစားနေတာတဆိတ်ကသွားစားတော့ကြောက်တောင်ကိုမိုးချိုးပစ်လိုက်တာအဲ့ပဲ့ထွားတဲ့ကြောက်စားကတခါတည်းဆက်ရဲ့လယ်ဘင်းကိုတိကနေတခါတည်းဖြတ်ပစ်လိုက်တယ်နော်ပြောကြတာကဘယ်လိုမှကိုသူမလွတ်ပါဘူးပေါ့နော်မလွတ်ဘူးအဲ့ဒီဒီဇလန်တစ်ခုကိုအချိန်ခံပြီးတော့ဒီဆက်ကလည်းဘဝ900ပတ်လုံးခံရတယ်ခဏကသူ့ကိုတတ်မိတယ်အင်ရှင်မျိုးသမီးကြီးကလည်းပဲဒါသူ့မွေးနေမြခံရတယ်ဆိုတာကိုရွှေရွှေပြီးတော့ဒီစကားကနေပြီးတော့မြန်ဘုရင်တို့ထွက်လာတဲ့အနေအထားမျိုးရှိလောက်ပါတယ်နော်ဒါကဘုရင်အကြောင်းတစ်ခုပေါ့အဖန်900ကဘာခံရတယ်ဆိုတာဒါတကုတ်ကိုယ့်ကိုတတ်တယ်လို့အဖန်900ကဘာခံရတယ်ဆိုတာကလည်းပဲဘုရင်တို့ဒါကမဟုတ်ဘူးနော်ဘုရင်တို့ဆာမဘယ်လိုရှိလဲဆိုတော့ခန္ဓာဘကတန်ရုပ်ပါဠိတော်မှာရှိတယ်ဝက်ကလိမထေရဆိုတာသူကကြာတော့ကမ္မထံတရားအားထုတ်ရင်တော့သူ့ကိုယ်သူညှိငွေ့တာနော်ဘုရင်တို့ရှိတယ်လေကာယကတာတတိတို့အာဓုဘဘာဝနာကမ္မထာနဲ့အားထုတ်လို့ရှိနေကိုကိုကိုခန္ဓာကိုစက်စုပ်ယွန်းရှာလာတာမျိုးတွေရှိတယ်အဲ့လိုမျိုးတွေကအားထုတ်ရင်းနဲ့သူ့ခန္ဓာကိုယူသူယွန်းလို့လက်ဘင်းကိုဓာတ်နဲ့လှီးတာအဲ့ဒီဟန်ကဓာတ်နဲ့လှီးလိုက်တဲ့အခါမှာသူကဖြစ်ပေါ်လာတဲ့ဒုက္ခဝေဒနာကိုသိကံနီးမှာသိကံနီးမှာနော်ဖြစ်ပေါ်လာဒုက္ခဝေဒနာကိုသူရှုမှတ်ရင်းနဲ့ယဟန်နာဖြစ်သွားတာဒါဆိုလို့ရှိရင်ဒီပုဂ္ဂိုလ်အဖန်900ပါခံရလို့လားအမှန်ကမခံရဘူးနော်သူ့ကိုယ်သူတတ်သေးတာပဲသဘောကတော့အဲ့ကြတော့ခဏဟိုဘွား900လေမင်းပြတေးရတာတို့ဟိုသိုးတက်ပြီးတော့ဆက်မိတဲ့အရှင်မြို့သမီးအခံမိတဲ့မြို့သမီးလည်းသုံးမွေးနှမြခံရတာတို့ဆိုတာတွေကလည်းပဲကိုယ့်ကိုတက်တယ်လို့မဟုတ်ပါဘူးဒါတွေကနော်သူများကိုသွားတက်မိလို့ပါဒါပေမဲ့တစ်ခုရှိတာကဘုရင်တို့ဒါကကိုယ့်ကိုတက်တယ်လို့ဖန်900ဟာခံစရာမလိုဘူးဆိုပြီးတော့လည်းပဲဟိုမဟုတ်တာကိုသွားပြီးတော့မတွေးနဲ့နော်နီးလွယ်လမ်းလွယ်ကြောင့်သွားနေဘူးပြောကြတာကကိုယ့်ကိုတတ်သေးတဲ့ပုံကိုယ်တွေဆိုတာရှင်ဝက်ကလိလိုမျိုးနှလုံးသွင်းမှန်ဖို့ဆိုတာအင်မတန်ခက်ရင်ပါတယ်နော်အများပဲလောကမှာကိုယ့်ကိုတတ်သေးတဲ့ပုံကိုယ်တွေဒေါသအလျောက်ပြေးကြတာများတယ်နော်တခုခုအသီးမခနိုင်လို့နော်အခက်ခဲတွေကိုမဖြစ်ရှင်းနိုင်လို့စိတ်ညစ်ပြီးတော့တာစိတ်ဆိုးပြီးတော့တောကတွေရောက်ပြီးတော့ဒီလိုတွေတာများတယ်အများသောအားဖြင့်တော့ဦးဇင်းတို့ဘလို့ဖြစ်မလဲဆိုတာလာရကတိမကောင်းနိုင်လာရကတိမကောင်းနိုင်ဒါမှမဟုတ်ဒါကမလုတ်တဲ့ကိစ္စပဲတကယ်ကနောက်တစ်ခုဦးဇင်းတို့ရှိတာကဦးဇင်းတို့တရားသေးမှတ်ခဲ့ရမှာဒါလုံးဝမလုပ်တင်တဲ့ကိစ္စနော်ဘာလို့မလုပ်တင်တယ်လဲဆိုတော့ကိုယ့်ကိုတတ်သေးတဲ့ပုံကိုယ်တွေဟာဒီကလေးကကုသိုလ်စိတ်နဲ့တည်တာအင်မတန်နဲတယ်နော်ကိုယ့်ကိုတတ်သေးတယ်ဆိုတော့တောကတော့လက်ဖြစ်နေရင်ဖြစ်နေမယ်ဒါမှမဟုတ်စိတ်လုံးမကြောက်မှုဒေါသတော့လက်ဖြစ်ဖြစ်နေမယ်ဒါမှမဟုတ်ရင်ထားပါတော့ဦးဇင်းတို့တိုက်ပွားခုံချတဲ့လူတယောက်ဆိုတိုက်ပွားခုံချလိုက်တယ်သို့တော့သူကအစတော်ကသူ့ကြောင့်သူခုံချလိုက်တာပေါ့လေเออจ่าနေတဲ့အချိန်မှာသူကတေကန်ဒီသူကတမ်းမသိဘူးတော့ဦးဇင်းတို့တေကန်ဒီအချိန်မှာဒီမိသားစုတွေဒီပေါင်းရှင်တွေအပိတိုင်ခွဲရအောင်လဲဆိုတော့အတိသူတရားတော်မှာပါလာဆိုတော့အတိကြောင့်မနောင်နာပူပန်မှုတွေစိုးရိမ်မှုတွေအများကြီးဖြစ်နိုင်စရာရှိတယ်နော်အဲ့ဒါဒီအတွက်လည်းပဲဦးဇင်းတို့တေကန်ဒီမှာနှလုံးသွင်းစိတ်သဘောထားမှန်ကန်နိုင်ဖို့မလွယ်ဘူးပေါ့မလွယ်ဘူးနော်အဲ့ကြတော့ဒါကမလုံတဲ့ကိစ္စ
နောက်တော့ဒီဒုံလဘတရား၅ပါးဆိုတာရှိသေးတယ်နော်ဘုရားဟောတာဘုရောဘာရာဒုံလဘမနုဿတ္တဘာဝဒုံလဘသရတံပတိဒုံလဘပပစိတာဒုံလဘဒါပြတာသရမတဝနာအတိဒုံလဘဒုံလဘတရား၅ပါးဘုရားအမြဲတမ်းဟောတယ်ဒါအမြဲတမ်းဆိုတော့အရေးကြီးတယ်နော်ဘုရောဘာတရား၅ပါးမြတ်စွာဘုရားဘယ်ညဟောတယ်လဲကာနာဂုတိကျောင်းတော်တို့ကမဝင်ခင်ဘုရားကနေတိုင်းနေတိုင်းဟောပါတယ်လို့မြတ်စွာဘုရားဆုံးခံကြွဆုံးခံပြန်ကာနာဂုတ
imeran kaya ni. Dara dara mari, di bila di sana jauh nama si bila semua, na. Lepas ini nak bawa ada, sesi ini nak bawa ada, sesi awal ini nak bawa ada. Pelayan awal ni, baru mula di upsi, kaya ni pelayan si kujawa. Anu kaya ni pelayan si kujawa lah dekam, anu pelayan si dekala mah, lupsi bosan le, imeran kaya ni. No, sini kemar udah no, pelayan si kurang ni, berani macam mana sih, pelayan si dia lumba lujawa, na. Adalah ni jawab yang korang dah, berani macam ni mah. Siapa nak umar le? Ngah pelayan masih belum, ngah pelayan dia ada orang dia, dino ya saya pelayan dia ni, semua ni macam sebut mana sih. Ada malu payah sih dia lupa dah, macam guru bara, dong lapak kena jauh ni dia mana? Cepat bokor dia jual dia, oh, dia baru kian suai dia payah, kian masuk awal dia lap kian kau ni dia mana? Abi lu kian kau ni dia leh sura, loga mah jaga dia, kian ni aja, udah ngam juga sih, ay ngam juga, udah lu bawa wende, udah nengah rara kemari dah, jangan jalan lupa ni, ayam kian, ayam kian masuk awal, kian kau mana lah? Adik aku ajaun kian pelajar tu, jadi semua mah, nolong tuin, arum lola uria ni lu. Ada banyak di banyak nebalu seni rada apa kamu cebalin ni, kan suruh ramu hula bah. Di mana ada baru bara dola bah kene lepas cung lepas jalu ya ribu, no? Dulu ke galam lupa lah ya ribu. Ada udah no balam, mana udah ada bawa dola bah lupa sura le emberan jaga. Yang sebab jaga udah no nak dikah tau mah. Lupa mana ni dah dulu. Lupa apa ni ya emberan mah, kene ni. Lupa mana ni dah bokor sura. Tapi, udah abe lewo mas, luar ni dah luar, sih biro jilai mas loh sih. Emel dah mac, nebar. Nasi apa jaga? Nak hati kita tu mah abe horror lah sih, no? Eh, ladai masih ni dek, ladai masih ni dek. Ya, panah umah abe bi horror, ladai jah masih ni dek, ni mung lini. Mahabar hub miji masih dek, ni mung dek, bezuka miada leh tu lo. Miji am, miji am, miji am miada bo. Ladai ni miji kau jilai dek hamam, ladai balada tu lo, mula ladai ni ni dek, ni tu lo, belas sih malam, rada horror dek, no? Eh, abe lewo macam ni terbawa dia. Emel dah miar eh, lupa juga lah. Emel dah mah, syakir eh, lupa dia mahor hal. Dah lah, tu lo, siapa lewo barang? Ngaji lewo baru, wujud macam siapa ni? Ni nana jila ya. Abe lewo mah, tu lo, juari barang, benar apa siapa? Biasa itu yang terbawa jila, biasa itu nera mahmuda. Tapi sabu pelan ni, pumuar eh, miar ibe terbawa ni, na. Aja lo, siapa yang ada buat apa? Aneh ni miar, miar mah apa miar ni, na. Orang nak ubah macam tu siapa barat tu? Oh, mesti ada zaman. Saya kongen ada zaman cahaya. Ayah anak saya tu yang tidur amir, no. Ada lupa siapa tu ramal dulu. Dah lah, dah lah, no. Hey, ad si ni ni, ad si ni ni, ad si ni ni, ad yang ni. Abuah cahaya, ad si ni ni, ad yang dah jam. Abu, tahu tak? Adam juga, no. Di mana ber lupa siapa kita tu? Abu dia ada ni. Ah, ngaji biru lupa dia ada barat. Niara mampu. Eh, mampu niara dari sana ubah macam ni. Orang payah sih ni lupa macam ni. Kalau mampu lupa macam lau sih tu. Kalau payah sih terbang alam kawan mana, no. Alu sih le, na, udah nak lupa dalam mana jaga le, ada tu. Eh jaga le lupa kalau, payah pun yang kalah mal, lupa bosan le, udah nak kaya mal. Eh lupa biar no le, dah datam badi dong la bar, dah datam badi, payah dia datang, orang ada mahu jomji, kuku segan naik na, bukup sih buk kaya ni. Dalam senja je le, kalau mal udah nak bau dah, kalau mal suap jaga jomji kuku segan dah bukup sih lah. Kalau mal lu nezu pun mula, jadi kita udah nak ni ni ya, no. Eh lu nezu bawa mana dah mahu, udah nak Tak, fikir dia tengah awal dekat. Nale, jomji binyasi, dua si binyasi kuwe ni ramu, tapi mesti bukan tu cuba dekat. Tapi apa ni? Mereka pura pada, pura pada fikir dia ramu. Nale, kalau begitu dia bawa dalam apa? Nale, tu ramu yang ni, mana? Eh, tu cuba dekat, cuba dia aku bawa, jangan orang jatuh dekat jam aku. No, kalau begitu dia bawa dalam, jangan fikir dia syakir. No, lu binyasi, lu terhidup juga, mesu jasa sekarang, bawa dalam jam aku, mesti kebudak mesti. Sebenarnya yang itu adalah tanah nenek cuma, tanah nenek cuma adalah payah pun yang cuma, payah pun kalau makan lupa cuma, lupa di dalam kuasa orang yang orang dapat sih laut de, terhadap yang mulai pisau cuma, yang pisau agak dasar itu dengan apa yang yang pisau usulul aram hubab, no, di londa dekah kama, di ladekah cik kemian nure, sih orang yang orang dapat sih putih, emberan mau jenuh kain, langsung itu emberan kain, kain dong apa, nanti mah dah wana adi dong lah bar, payah sih ada orang itu jangan. Jabu, jangan nak kata bawa jangan. Emel nama kain ni. Mino, eh, pelayan pun yang kalah malu sih deh pelayan pun ni. Jadi kita dah pelayan pun ni lebih jauh jalan, bukan?
ဟာနာမမကွယ်သေးပဲနဲ့နောက်တစ်ခါဆိုတော့လူလည်းဖြစ်လာရတယ်နောက်ပြရတော့ရဟန်းဖြစ်ကိုလည်းရဟာတယ်ရာတရားလည်းရှိတယ်ဆိုကြပါစို့ဒါမှမဟုတ်မြတ်စွာဘုရားရှင်ရဲ့တရားတော်ကိုအဲ့ဒါယုံကြည်လေးမြတ်နာယုံကြည်ညိုပြီးလိုက်ပါခြင်းကြောင့်အထုတာမျိုးသိမရှိဘူးเนาะအများကြီးဆိုတော့ဘုရားဘာသာတွေမှာအဲတရမမြတ်တွေ့နေရတယ်အဲ့ဒါမျိုးလေးတွေ့ရတယ်เนาะတရားလည်းလည်းထက်လျောက်ရှိကြပါတယ်ဇရဏသမားကိုယုံကြည်ကိုယ်ဝဲတဲ့စိတ်ကတဲ့တို့မှကိုယ်ဝဲယုံကြည်ဘုရားတရားတော်ရဲ့နာသမားပဲရှိတယ်လို့တို့သိတယ်သို့တော့တရားတော်တိုင်းတကယ်ကိုလိုက်ပါကြင်ကြံပြီးအာထုတဲ့ပုဂ္ဂိုလ်ဆိုတာမျိုးじゃနဲတရမသာဝနာအတိတုံလာပါမယ်เนาะမြတ်စွာဘုရားတရားတော်ကိုကြားနာခွင့်လည်းခရင်သလိုလိုက်ပါအာထုနိုင်တဲ့ပုဂ္ဂိုလ်လည်းအင်မတန်မှနဲအဲ့တော့ဒီနေ့ဦးစင်ပြောနေတာကဒီလိုဘုရားပွင့်ရကာလမှာလူပြည့်ပတ်တယ်အင်မတန်ခရင်တယ်လေเนาะအင်မတန်ခရင်တော့ဟိုဦးစင်တို့လူရာခဲလာတဲ့လူဘဝလူဖျားပွင့်ရာကာလလူရဏသမားကိုကြီးညွတ်တဲ့တရားတရားနဲ့ပြည့်စုံတဲ့ဘဝနော်ရဟန်းပြုတော်ရကိုဆန္ဒရှင်ဥစ္စံတို့ပြုလို့ရတယ်နောက်ဥစ္စံတို့ဗာလက်ရှိသေးသလုံးဗာလက်ရှိသေးသလုံးဆိုတော့ဟိုးမြတ်စွာဘုရားတရားတော်တွေကိုကိုးစားတရားတရားဖြစ်မယ်ဆိုလို့ရှင်နော်တရားတရားဖြစ်တဲ့အခါမှာလိုက်ပါကြင်ကြံအားထုတ်နိုင်နေတယ်ဒီလိုရခဲ့တဲ့ခဲရင်တဲ့အခြေအနေတွေမှာကိုကခဲခဲရင်ရင်ရထားတာလောကမှာရခဲ့တဲ့အရာတွေကိုကရထားတာဒီလိုရထားတဲ့အဖို့တန်နဲ့လူဘဝလူတတဲ့ချောင်းကိုအကျိုးမဲ့မဆုံးရှုံးစေလို့တဲ့အတွက်ကြောင့်မလို့ဥစဉ်တို့ရှေ့လူကြီးတွေကအဲပြောရင်းရနေပြီလေစကားအတွင်ကျသားတဲ့သဘောရှိပါတယ်နော်စကားလုံးအနေနဲ့တော့ဖျားဟောတာကမဟုတ်တဲ့တောင်မှန်တယ်လို့ဥစဉ်တို့မပြောနိုင်ဘူးပေါ့နော်ကိုယ့်ကိုယ်တတ်တင်အဖန်900 9ကဘာခံရတယ်ဆိုတာမှန်တော့တာမဆိုနိုင်ပါဘူးသို့တော့ဘာပြမှန်တယ်လို့ဆိုနိုင်တယ်လို့ဆိုလို့ရှိရင်တော့အကျိုးမဲ့စကားတော့မဟုတ်တော့မဟုတ်ပါဘူးနော်ဒါမလုတ်တင်ဘူးနော်ဒေါ်လာတရား9ပါးနဲ့အညီလူဘဝတစ်ခုကိုရောက်ဖို့ဆိုတာအင်မတန်မှဥစဉ်တို့ခဲရင်တာဖြစ်တဲ့အတွက်ကြောင့်မလို့ကြောက်ပြန်လည်းအမှန်တမ်းမမလွယ်ဘူးပေါ့နော်မလွယ်တော့အဲ့ဒါဒီစကားကအမှန်တော့ဟိုတစ်မျိုးတွေးကြည့်မှဆိုမမှန်ပေမဲ့လို့နော်ဖယောင်းကလည်းကန့်ညီမှုမရှိဘူးမှန်ကန်မှုမရှိဘူးဆိုမှလည်းအကျိုးများတဲ့စကားမျိုးပါပဲဆိုတော့လောကဘုံမှာတစ်ခုပြောရမယ်ဆိုလို့ရှိရင်တချို့ဆိုရင်ရှိရလေအဲကလေးတွေနော်ဆလောင်းမိုးနှစ်ခုမတီးရအောင်ဆလောင်းမိုးဆိုတာမြည်ဆလောင်းမိုးဖြစ်တာနော်မတီးရအောင်တီးရင်ကြားကြိုက်တတ်တယ်တကယ်တော့ကြားအဲဆလောင်းမိုးနှစ်ခုတီးအောင်လည်းဆိုတော့ကြားကကြိုက်ပါမယ်ကြားတော့မကြိုက်ဘူးပေါ့ဘာဖြစ်လို့တော့ဆိုတော့ကလေးတွေကလက်ဆော့ပြီးတော့ကလေးဆိုတော့ဆော့ပါလေနော်ဆော့ပြီးတိရလေဆလောင်းမြေဆလောင်းမကွဲတော့အောင်ပေါ့နော်အဲ့လိုမပြတ်စည်းတင်တာမပြတ်စည်းအောင်လို့ကြည့်တဲ့လူကအဲ့ဒါအတိပေးတာနော်ဆုံးမတဲ့သဘောမျိုးပဲဒီစကားကလည်းသဘောအဲ့တိုင်းပါပဲနော်လူသက်တဲ့ချောင်းရောက်ဝယ်ရမယ်နဲ့ခဲရင်နဲ့လူသက်တဲ့ချောင်းအလွဲတကူမဆုံးရှုံးစေချင်လို့ဘလောက်တော့ခဲရင်လည်းဒီလိုဖျားတရားတော်ရတာတော့ယုံကြည်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ဖို့လက်ခဲရင်လည်းလူဖျားစင်တဲ့တရားတော်နဲ့တွေ့ကြုံပြီးတော့ဖျားပွင့်ရကာလမှာလူဖြစ်ဖို့လက်ခဲရင်လည်းအဲ့တရားတော်တွေကိုကြားနာခွင့်ရအောင်ဆိုတာလည်းအင်မတန်အင်မတန်မခဲရတဲ့အတိတ်တုံးလောပါနော်ဒီလိုဒေါ်လာဘာတရား၅ပါးကိုရရှိပိုင်ဆိုင်ထားတဲ့ပြည့်စုံတဲ့ဘဝအနေအထားတစ်ခုကိုအလွယ်တကူမဆုံးရှုံးစေလို့လောကကြီးရာအခက်အခဲဆိုတာကတော့ဦးဇင်းတို့တူတူကိုကိုလေဒါသူ့အနေနဲ့သူရှိကြတာပဲလေအဲဒီလိုအကြောင်းလေးတွေနဲ့ပဲဟိုအဖို့တန်တဲ့လူဘဝတစ်ခုကိုအကျိုးမဲ့မပြတ်စည်းစေလို့တဲ့အတွက်အကျိုးမဲ့မဆုံးရှုံးစေလို့တဲ့အတွက်ဒါရှေ့လူကြီးတွေကဟိုစေရနာနဲ့ပြောရင်းဆိုရင်းရနေပြီဒီစကားကလူများကြမှာပြန့်ပြီးတော့တွင်ကျဲသွားတဲ့သဘောရှိပါတယ်လို့เนาะအားရတာတော့မယ်ကိုကြီးကြမှာစိတ်ချမ်းသာနေတယ်ပြည့်စုံကြပါစေเนาะကိုကိုတက်သေးတယ်ဆိုတဲ့ဇာကကိုကိုတက်သေးမှာဖန်900 900ကဘာခံရတယ်ဆိုတဲ့ဇာကဘုရားဟောမဟုတ်ပါဘူးသို့တော့ဒါကလောကမှာအကျိုးရှိတဲ့ပြောရိုးဆိုစဉ်ဇာကတစ်ခုပါပဲလို့ဒါမှတ်ယူကြပါ